တရားပြလို့ရှိရင်တော့ကျွန်တော်တို့ဒီသာကြီးကိုကြိုဆိုပေးမယ်။အဲ။ဒါပေနော်ဒါပြလို့ရှိရင်တော့ဒီပေချာလေးနော်ကျွန်တော်တို့ခေါင်းစာလီသာကြီးကိုကျေးဇူး။ Okay နော်အဲဟုတ်ပြီနော်အဲအလောကစင်တစ်ဖြစ်နေပြီဆိုလို့ရှိရင်ဒီသာကြီးစင်ရပေါ်တတ်တဲ့အချိန်မှာဆိုလို့ရှိရင်တော့လက်ခုပ်တန်တကျလေးပြူပေးလို့ရမလား။ရမလား။โอเคยามาสมุชินบ่เนาะဒီကနေ့မှเนาะအပေစကားကိုလာရောက်ပြီးရှင်ပြောကြပေါ်ပေါ်တဲ့เนาะဟိုပြီးရတော့ရှင်လီလာရကိုဝင်းမိတိုက်ကိုစင်မြေပေါ်ပိုက်ကောင်းပါလေခင်ဗျာရန်ကုန်မှာတော်တဲ့ MC တက်လက်လက်ကျကျလို့ကြားလိုက်ပါဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့ restart အခမ်းအနားထဲမှာဆိုလို့ရှိရင်ဥဆောင်ပေးကြတဲ့ခေါင်းဆောင်တွေဖြစ်တယ်ပေါ့နော် MC ရောပြီးလို့ရှိရင်အားလုံးမျှဝေပေးတဲ့ခေါင်းဆောင်ရဲ့အားပြီးလို့ရှိရင်ထောက်ကုန်ပစ္စည်းဈေးကွက်ပလန်ပေါ့နော်ကျွန်တော်တို့ရဲ့ leader ခေါင်းဆောင်ကိုအားလုံးအားပေးရလို့လက်ခုပ်တက်လို့ကြားကြပါရခင်ဗျာဒါတလို့ရှိရင်ကျွန်တော်ကလည်းဘယ်လိုမျိုးတွေးခေါ်ပြီးလို့ရှိရင်ဒီလိုမျိုး VIP ဆိုတဲ့ຢာတွေကိုရရှိအောင်ပါခဲ့လဲဆိုတဲ့အပေတကာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်မျှဝေပေးမယ့်အခွန်အားတွေကိုယူဖို့အစဉ်သစ်တွေဖြစ်နေကြပြီလားဟုတ်ကဲ့ပါเนาะကျွန်တော်မျှဝေပေးမယ့်အတွေးခေါ်လေးတွေကိုအရောက်တိုင်းတခြားလေးယူပေးနေကြပါတယ်เนาะတကယ်ကိုမှအကောင်းဆုံးတဲ့ဘဝကိုရရှိတာဖြစ်တဲ့အတွက်ကျွန်တော်တို့မျိုးရားနေခြင်းလို့မျှဝေပေးတာဖြစ်တယ်ကျွန်တော်ရဲ့နာမည်ကတော့ကိုဝင်းမင်းထိုင်းလို့ခေါ်ပါတယ်ကျွန်တော်တို့ထူကြပြီးကောင်းမွန်တဲ့စီးပွားရေးနဲ့မိတ်ဆက်ပေးတာကကျွန်တော်တို့နဝရဲ့စံပြခေါင်းဆောင်လည်းဖြစ်တဲ့เนาะဒိုင်းမွန်ရာတို့ရှိလီလာကြီးဆရာကိုမြင့်ကြောင်းနဲ့အမခင်တို့လည်းဖြစ်ပါလေခင်ဗျာကျွန်တော်ရဲ့အလိုင်းကိုကျွန်တော်ရန်ကုန်မှာကျေးဇူးတင်တယ်ဘာသာလို့ဆိုရင်ကျွန်တော်ရဲ့အလိုင်းကဆက်ဆက်မိုးစီးပွားရေးနဲ့ကျွန်တော်ကိုမိတ်ဆက်ပေးတယ်ကလေးဆိုင်ပြီးပြုစုပြောထောင်ပေးခဲ့လို့ဒီနေ့လိုမျိုးပေါ့နော်ဒါပွတ်ပွတ်လေးလေးပြောရရင်လူရဝင်တဲ့သူတရားဖြစ်လာခဲ့တာဒါကြောင့်မလို့ဒါကျေးဇူးတင်ထားတဲ့သူကိုကျေးဇူးတင်ခြင်းကအောင်မြင်ခြင်းဖြစ်တယ်အရန်ကိုမှကျေးဇူးတင်တယ်ဒီလိုရှိတော့ကျွန်တော်တို့ရဲ့တင်ဆရာမျိုးဆရာကြားဆရာပေါ့နော်စံပြခေါင်းဆောင်တွေအတွက်ကိုလည်းလက်ခုပ်တန်လို့ကြားခြင်းပါတယ်ခင်ဗျာဒီလိုရှင်မဖြစ်မနေကျေးဇူးတင်ရမှာကတော့ကျွန်တော်တို့ရဲ့ဆက်ဆက်မိုးကုမ္ပဏီကြီးကိုတည်ထောင်ပြီးလို့ရှင်အောင်မြင်သူတွေကိုလေးဖုတ်ပေးတဲ့ကုမ္ပဏီပိုင်ရှင်တစ်ဖိုးကြီးဒေါက်တာစီတူမီနဲ့ CEO မစ္စတာနော်ဖက်ကုကလည်းအရေးကောင်မှကျေးဇူးတင်ပါရခင်ဗျာကျွန်တော်ဆိုလို့ရှင်ဒါတစ်ဖိုးကြီးလည်းဦးဆိုလို့ရှင်ကျွန်တော်ဘဝအတွက်ဆိုရင်ကျေးဇူးရှင်ချမ်းသာဖြစ်ဖြစ်အဖြစ်ခံယူထားတာဖြစ်တယ်အရေးကောင်မှကျေးဇူးတင်တယ်ဒီလိုရှင်ကျွန်တော်လည်းဘာကြောင့်ဒီစီးပွားရေးမှာရွေးချယ်ပြီးလို့ရှိရင်ကြိုးစားရတာလဲဆိုတော့ကျွန်တော်ရဲ့ why enjoy မျှဝေပေးမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်ရဲ့အမေပေါ့နော်။အားလုံးပဲအာမနက်ဆိုလို့ရှိရင်ကျွန်တော်တို့တွေအမေများနေ့အလုံးနာကြတယ်။ဟာကိုယ့်ရဲ့မိဘတွေနဲ့ဖုံးပြောပြကြလား။အာမိဘတွေနဲ့ဖုံးပြောတော့ဘယ်လိုမျိုးစိတ်ခံစားရလဲ။ပြန်ပြီးလို့ရှိရင်တွေးကြည့်ပေါ့။ကိုယ်ရဲ့မိဘအနေနဲ့ဖုန်းပြလို့ရှင်အလိုမျိုးစိတ်ခံပါရလေသူတို့ဘာပြောလဲမတားဘယ်လေးအိမ်ပြန်လာမှလဲမပြောကြဘူးလားကျွန်တော်တို့ပြန်လာပြီလားမပြန်နိုင်တဲ့သူဆိုဒီနေ့မှာပေးတဲ့ခွင့်လမ်းကိုယူပါသုံးနှစ်မှအလိုရဲအကောင်းဆုံးမင်းနဲ့မှဖြစ်ပါခင်ဗျာကျွန်တော်ကတော့မနာနိုင်ခံဆိုလို့ရှင်ဒါရန်ကုန်ပိုင်းခရမ်းမျိုးနယ်ဘက်ကနေမပြည့်စုံတဲ့မိသူကနေမွေးတဲ့သူတရားဖြစ်တယ်။အာကျွန်တော်ရဲ့အဖေဆိုလို့ရှင်စိုးတဲ့အထဲမှာပါတယ်။အရက်တောက်တဲ့စားတဲ့ဘုပ္ပေါ်တော့အာကျွန်တော်တို့အဖေဆိုလို့ရှင်လည်းအဖေရဲ့နှိမ့်ဆက်တဲ့ဓာတ်ကိုလည်းရတယ်။တာသမီးတွေ၅ယောက်ကိုလည်းရှာဖွေကြွေးမွေးရတယ်။အဖေရဲ့လူကြီးပြန်လာပြီဆိုလို့ရှင်အာကျွန်တော်တို့တာသမီးတွေခမင်းစားနေတဲ့ဝိုင်းလေးဆိုရင်အမေနဲ့ပြဿနာဖြစ်တဲ့အမေနဲ့ပြဿနာဖြစ်တော့ခမင်းဝိုင်းလေးကိုကန့်ချိုးတယ်။ကျွန်တော်တို့ခလေးဘဝတွေကနေပြီးလို့ရှင်ပိုက်ဆံမရှိလို့မှအနှိမ်ခံရတဲ့ဂျားထဲမှာနော်မိဘရဲ့အာဆိုးတဲ့အထက်ကပတ်ပေါ့နော်အများကြီးကျွန်တော်တို့ဟိုခလေးဘဝဆိုလို့ရှိရင်
စတင်ကြရတဲ့ဖြတ်တန်းကြရတဲ့ဘဘာကပေါ့အမြဲတမ်းပဲအင်ငယ်ချင်းကြောက်ရွံ့ချင်းဟိုပြုံးနေလည်းပြောရရင်ဒါလူရမဝင်လဲဘဝကနေပြီးလို့ရှိရင်စတင်ခဲ့တာလို့ပြောလို့ရတယ်ကျွန်တော်တို့ရဲ့အမေဆိုလို့ရှိရင်အရန်အပင်မှန်ခံတယ်နော်အာတခြားရှားတွေမှာဆိုလို့ရှိရင်ဒါအဖေဆိုလို့ရှိရင်ပုံဖိုးတယ်ပေါ့နော်အာတန်ငါလောက်တယ်ပေါ့အမေဆိုလို့ရှိရင်အဖေရှာလာတဲ့ပုံတွေကိုဒါအစိုးရသွားပြီးလို့ရှိရင်ထရောက်ရတယ်အမေဆိုလို့ရှိရင်သူ့ရဲ့အမျိုးတွေမရှိဘူးပေါ့နော်သူ့ရဲ့အဖေရဲ့အမျိုးဘက်မှာနိုင်နေတာဖြစ်တယ်အမေအမျိုးတရားမှမရှိဘူးပြီးလို့ရှိရင်စားမိလို့ရတဲ့ဆိုလို့ရှိရင်သူများတို့ဆီမှာသွားပြီးလို့ရှိရင်စံနေပါတယ်ရှာဖွေရတယ်ကျွန်တော်တို့မှာမရှိတဲ့အတွက်ဟိုသူများဆီမှာသွားပြီးလို့ရှိရင်စံချီးတာပတ်စံချီးတာလည်းလည်းကိုယ်ကိုယ်နဲ့ချီးရတာမဟုတ်ဘူးကျွန်တော်တို့စံသွားချီးမယ်ဆိုလို့ရှိရင်အဲ့ဒီချီးမဲ့အင်ရှင်ရဲ့မျက်နှာကိုကြည့်ပြီးအောက်ကြားခံပြီးတော့မှချီးရတယ်တခါတလေဆိုလို့ရှိရင်ကိုအင်ရှင်ကကိုမပေးချင်ဘူးဆိုလို့ရှိရင်တချို့လက်တွေဆိုလို့ရှိရင်ထမင်းချက်ဖို့စံမလောက်ဘူးပေါ့နော်စံပေးပြုတ်တဲ့အမေဆိုမစားဘဲနဲ့တာသမီးတွေကိုပဲကျွေးကြရတယ်အမေဆိုတာသမီးတွေအတွက်အရန်အပင်မှန်ခံတယ်ဒီမှာနားထောင်နေတဲ့သူတွေလည်းပဲကျွန်တော်တို့မှာမွေးထားတဲ့အမေတွေရှိတယ်ကျွေးထားတဲ့အဖေတွေရှိတယ်နော်ကျွန်တော်တို့ရဲ့အဖေတွေကျွန်တော်တို့ရှင်တန်ဖို့အတွက်ဆိုလို့ရှိရင်အသက်နဲ့ရင်းပြီးလုပ်ငန်းပေါင်းများစွာလုပ်ကင်ပြီးတော့မှကျွန်တော်ကျွေးခဲ့တာကျွန်တော်တို့ရဲ့ဆိုလို့ရှိရင်ကိုယ်ကိုယ်စားတဲ့မိခင်တက်ကတလေးကိုပင်ညာကိုတုံးကမျက်စောင်းဖိုးတယ်တဲ့ရှေးလူကြီးတွေပြောဘူးတဲ့ကိုလားလို့ဆယ်လာဖွာပြီးတော့မှကျွန်တော်တို့ရဲ့အဖေရဲ့ချွေးတွေအမေရဲ့သမီးတွေလည်းရှင်တန်လာခဲ့တယ်ကျွန်တော်တို့လူဖြစ်လာပြီးပြီကျွန်တော်တို့မိသားတွေအတွက်ဟောပြန်လို့ပြင်နိုင်ဖို့ကျွန်တော်တို့လက်ရှိအလုပ်တစ်မျိုးဝင်ဝေတလန်းနဲ့မကျေနပ်နေကျွန်တော်လည်းအဲ့လိုမျိုးဟိုကျွန်တော်ရဲ့အမေဆိုလို့ရှိရင်ဒါအသက်50မိနစ်အရွယ်မှာတိုးဆုံးလူရဲ့နဲ့ရှင်ပြီးလို့ရှိရင်ကျမကြီးအရန်ချူကြရတယ်ပမာပိုင်းတော့ငါမေးတယ်အခုဆိုရင်အမေကငါလုံးဝမကြဘူးကျွန်တော်တို့ရောက်ကလေးကတက်ပြီးလို့ရှိရင်စေကုပေးတယ်ဒါနဲ့သူ့ရဲ့အကြောင်းကပါလာတော့မသိဘူးနော်ငါကြားခွင့်မရဘူးနော်ပိန်200လောက်ကုန်ပြီးခွဲစိတ်နိုင်မှရမယ်ကျွန်တော်လည်းပဲမခွဲစိတ်နိုင်တဲ့အတွက်အမေဆိုရင်အခုချိန်ထိငါမကြဘူးအဲ့ဒါနဲ့ကျွန်တော်ကျောင်းလို့စစ်တမ်းလေးဖတ်တယ်အမေဆိုလို့ရှိရင်တာသမီ900ယောက်တော်ကားကြတော့အမေဆုံးသားတယောက်ဖြစ်တယ်။မိဘဆိုတာကကိုယ့်ရဲ့သားသမီးကဘယ်သားသမီးကမိဘဘုံမှာတိတက်လဲဆိုတာသူတို့ကသိတယ်။ဒါတမလို့အမေဆိုလို့ရှိရင်ငငယ်တဲကနေကျွန်တော်ကအမြဲတမ်းပြောတဲ့စကားတစ်ခုရှိတယ်။အမေအတက်ကြီးလို့အလုံးမလုံးနိုင်တဲ့အချိန်မှာအမေဆုံးသားဖြစ်တဲ့ကျွန်တော်လည်းအိမ်ကောင်းကောင်းလေးမှာနေခြင်းနဲ့ကျွန်တော်တို့နေတဲ့အိမ်ဆိုလို့ရှိရင်မိုးကလို့ရှိရင်ရက်တောင်လေးတခြားဝါဖြတ်တယ်နော်မိုးကပြီးလို့ရှိရင်နေရတာဖြစ်တယ်။အဲ့တော့ကျွန်တော်ဆိုလို့ရှိရင်အမေအိမ်ကောင်းကောင်းလေးနဲ့ကျွန်တော်တို့တူတူနေခြင်းနဲ့အတွက်နော်ကျွန်တော်ကျောင်းလို့ရှစ်တန်းပဲကိုယ်တန်းဆက်ပြီးတက်ခွင့်မရဘူးမြန်မာနိုင်ငံမှာအလုပ်ပေါင်းမျိုးစုံကျင်းသားတယ်2018ကိုလာပိုင်းဆိုရင်ကျွန်တော်ထိုင်းနိုင်ငံကိုရောက်လာတယ်ဘယ်လိုကူကူတော့မဟုတ်ဘူးမြန်မာပြည်မှာရှိတယ်ကျွန်တော်ရဲ့ချန်အများစုမှာအတိုးလေးပေါင်ပြီးတော့မှရောက်လာတယ်အတိုးပေါ်အတိုးတက်ပေါ်တော့2018လပိုင်းကပတ်စပို့လုပ်တယ်2018ကိုလာပိုင်းမှာထိုင်းကိုရောက်တယ်တလုံးလောက်မြန်မာပြည်မှာအချိန်ကြာတယ်ဘွဲသားဗျံတရာလုံးလို့အတိုးပေါ်အတိုးတက်နဲ့ကျွန်တော်2022အထိပေါ်တော့ဖူကင်းမြို့မှာပြည်ပေါ်ကအလုံးလုံးတယ်ရားတဲ့ပတ်စံဆိုလို့ရှင်အကုန်လုံးအကျိုးဆက်တယ်အတိုးပေါ်အတိုးတက်နှစ်နှစ်ကျော်ပြီးကြိုးစားပြီးဆက်တာအကျိုးမကျေဘူးဒါကြောင့်မလို့ကျွန်တော်ပြန်တော့မယ်အမေကလည်းပဲငါသားဖုန်းပေါ်တိုင်းမှာအမေတန်းဘူဝါတယ်အမေကကျွန်တော်ပြောတဲ့စကားကိုမကြားရအောင်သူပြောတာတစ်ခုပဲရှိတယ်ငါသားဘယ်ဘေးအိမ်ပြန်လာပြီးစောက်ပါလေနော်ဘယ်ဘေးအိမ်ပြန်လာပြီးစောက်ပါလေကျွန်တော်မှဖြစ်လို့ရှင်ခိုင်းကိုတက်လာတာခြံပေါင်ပြီးတက်လာတာနှစ်နှစ်ကြိုးစားပြီးဆက်တာတော့အကျိုးမကျေသေးဘူးအဲ့တော့ကျွန်တော်ထွက်အမေနဲ့အိမ်ကောင်းကောင်းလေးမှနေနိုင်ဖို့ဆိုတာနော်အမေကိုကျွန်တော်ဘယ်လို့ပြန်လာမယ်လို့ပြောဖို့လည်းမရှိဘူးဘလို့ရှင်ခိုင်းမှာဆိုလဲကျွန်တော်ပြည်ပေါ်ကလုပ်တယ်3လလောက်လုပ်တယ်4လလောက်အလုံးနာရတယ်နှစ်နှစ်ပြည့်တော့ဝက်ပါမစ်တွေဒါပတ်စပို့တွေတက်တန်းတိုးရတယ်ဟမ်တက်တန်းတိုးတဲ့ခါကျတော့ကျွန်တော်မှလည်းပတ်စံမရှိဘူးမရှိတဲ့ခါကျတော့ကျွန်တော်မြန်မာပြည်ကိုပြန်လို့မယ်ပေါင်နာတဲ့ချက်မရွေးနိုင်လေမထူးဘူးပေါ့နော်မြန်မာပြည်ကိုပြန်ကန်နေမှာပဲဒါကျွန်တော်ရဲ့အလိုင်းကနေဒါ Facebook Messenger ကနေမိတ်ဆက်ပေးတာအရင်တော့ဆိုရင် Facebook မှာပို့တွေ့တယ်ပေါ့နော်အိမ်မနေရအခန်းမနေရနဲ့ဖုန်းလုံးတစ်လုံးနဲ့စူးစားတဲ့လောက်ဝင်ဝင်ရတဲ့အခွင့်အလမ်းကိုကိုကိုအထင်မကြီးဘူး။ဘာလို့လူမျိုးကပညာလည်းမတတ်ပတ်စံလည်းမရှိဘဲနဲ့လုံးလို့ရမယ်မထင်လို့ကြော်ခဲ့တယ်ကြော်ခဲ့တယ်နောက်ပိုင်းမှာအဲ့အလိုင်းကနေ Facebook Messenger ကနေမိတ်ဆက်ပေးတာ။ဟာဝေးဖုန်းအဆုတ်လေး line ဆော့ပဲ download ဆော့ပြီးအကောင့်ဖွင့်ရတာခက်ခဲတယ်။စ
ေးသားပြီးလို့ရှိရင်ဖွင့်တယ်ပြီးလို့ရှိရင်တက်လမ်းမှာနားထောင်တယ်ပထမတည်းကတော့ဘာမှမသိဘူးเนาะနားထောင်ရင်နားထောင်ရင်လည်းဘယ်ဟာနှစ်မျိုးအရန်ကြိုက်တယ်အဲ့ဒီနေရာကိုကျွန်တော်အခွင့်လန်းမြင်တာဒီမှာနားတူတူဒီနေ့မှာကျွန်တော်နားထောင်လိုက်ရတဲ့ဘဝနှစ်မျိုးနံပါတ်1ဘဝပညာတက်ဘွဲရပြီးအသက်6ပြီးမှ9နှစ်ကလေးပဲကျွန်တော်တို့ဆိုပညာလည်းမတောက်ဘွဲလည်းမရပေးကြတာတခုကတော့ကျွန်တော်ရဲ့အဖေဆိုလို့ရှိရင်ပေကန်ဒီအဲ့ရတဲ့မှာဘမုံလဲမှာအလုံနာရတာကျွန်တော်လည်းနံပါတ်1ဘဝမှာရှိနေမယ်ဆိုလို့ရှိရင်တော့ပေကန်ဒီထိအလုံးလောက်ကမှာဒါကြောင့်မို့ကျွန်တော်နံပါတ်1ဘဝကိုကြိုက်တဲ့ဖက်ဆဲဝေကန်ဝင်ဝင်ကိုလိုချင်တဲ့ဈေးကွက်ပလန်ရဲ့56ဝင်ဝင်ကိုပေါ့နော်ကတော့ကြတဲ့အတွက်ပြလို့ရှိရင်ကျွန်တော်စတဲ့တဲ့အချိန်တုန်းကဆရာကိုမင်းကျော်ဦးရှိမယ်အမားဇီလာဦးလည်းရှိမယ်ဆရာကိုစမ်းမင်းလည်းရှိမယ်သူတို့တွေဒိုင်းမွန်ဖြစ်ခါစားပဲရှိသေးတယ်သူတို့တွေတော့မှဒီလိုအောင်မြင်လေဆိုလို့ရှိရင်သူတို့လုံနိုင်ရင်ကျွန်တော်လည်းပဲလုံနိုင်ရမယ်ဆိုတဲ့ဒါယုံကြည်မှုနဲ့2020ခုနှစ်လပိုင်းကနေစီပွားရေးစတင်ပြီးလို့ရှိရင်သားတယ်ဖိုင်းနိုင်တယ်ဖူကင်းမြို့မှာရုံးကိုတစ်ခါမှမလာဘူးနော်အမှန်တကယ်ပြောရမယ်ဆိုကျွန်တော်မှာမန်ပါဝင်ဖို့300ဘတ်တောင်အဲဒီကူလွှဲဖို့မရှိဘူး။ဘာကြောင့်လဲဆိုတော့အလုံးမလုံးကားလို့မန်ပါဝင်ခြင်းလည်းပတ်သက်မရှိတဲ့အတွက်နေနေတဲ့အချိန်မှာကျွန်တော်ရဲ့ online ကမဟုတ်လို့ Facebook ပို့လာပြီးအမှန်စိုက်ပြီးဝင်ပေးထားမယ်။အဲ့လိုမျိုးနဲ့ပဲကျွန်တော်စတင်လို့ရှိရင်ကြိုးစားနေတာဖြစ်တယ်။ဒါပေမဲ့ဒီလိုမျိုးဆိုလို့ရှိရင်အလုံးကိုကျွန်တော်အတွေးခေါ်လေးတစ်ခုပေးခြင်းတယ်။ဒီမှာဆိုပုံလေးတွေကိုကြည့်လိုက်။ဒီဘက်ကအချမ်းကအခုဒီတင်နန်းခန်းထဲမှာရှောင်းနေတဲ့မိတ်ဆွေတို့ဆိုသားပါဘူးဘုရားချမ်းသာကပြပမှာလက်ရှိဒီလိုဆိုလို့ဆိုတလဲလို့နာရဲဖြစ်တဲ့ပုံမှန်ဆိုရင်ဟာလက်ကောင်လေးတွေနဲ့ကြည့်မယ်ကောင်လေးဆိုလက်ကောင်မလေးတွေနဲ့ကြည့်မယ်အလဲတွေသွားမယ်တို့တွေကဒီလိုဆိုမตายရဘူးလားမပျော်ရွှင်ဘူးလားပျော်ရွှင်တယ်နော်ကိုကောင်လေးတွေကောင်မလေးနဲ့အာအရန်ချစ်တဲ့ဘာဖြစ်တဲ့ညာဖြစ်တဲ့တို့တွေตายရနေတဲ့အချိန်ဟာအဲ့တော့ပုံလေးကိုကြည့်လိုက်ရုပ်တရက်ဆိုလို့ရှင်အခုကျွန်တော်တို့ပင်လဲခန်းမတွေမှာရောက်နေတဲ့သူတွေခံရတာမများအောင်လားဒီလာတာလမ်းစိတ်တွေမကုန်အောင်လားနော်ကျွန်တော်တို့အခုဆိုမှာပြောလို့ဆိုကျွန်တော်တို့လွတ်လပ်လားပျော်ရွှင်လားမပျော်ရွှင်သေးဘူးလို့ပြောလို့ရတယ်ကျွန်တော်ပြောချင်တာကအဲ့ဒီပုံလေးကိုကြည့်လိုက်ဒီလိုဆိုကျွန်တော်တို့အခုချိန်မှာဒီပင်လဲခန်းမတွေမှာကျွန်တော်တို့ရောက်နေတယ်နော်ဒီလိုလာရတယ်ဆိုတာကလည်းလမ်းစိတ်တွေလည်းကုန်တယ်အချိန်တွေလည်းရတယ်တခြားတခြားပေါ့နော်အာကိုထွက်ရတော့လွတ်လပ်တဲ့ပျော်ရွှင်ခြင်းတွေဆုံးရှုံးနေနော်ဒါပေမဲ့နောက်တစ်ချိန်မှာနော်ကျွန်တော်တို့ကအခုအမြင်မှာဆိုလို့ရှိရင်ရုပ်ပြရဆိုလို့ရှိရင်တော့ဒီများတကာတွေကပျော်ရွှင်ပြီးလို့ရှိရင်အဆင်ပြေတို့ကောင်လေးတို့ကောင်မလေးတွေကြည်လျာပဲဦးလေတခြားတခြားကဘူးတွေအဆင်ပြေနေမယ်ဒါပေမဲ့နောက်တစ်ချိန်မှာကျွန်တော်တို့ရဲ့လက်ထဲမှာတပန်းတက်တဲ့5,000ပဲရတဲ့ဆိုတဲ့အခွင့်အရေးရှိနေတာကိုယုံကြည်လားတကယ်ရောယုံကြည်ရဲ့လားယုံကြည်တဲ့အတန်လေးတွေဟာအားမရှိသလိုပဲနော်ကျွန်တော်ပြောပြပေးမယ်ဒီတင်အခန်းထဲမှာရောင်းလို့ပြီးတော့မှကျွန်တော်တို့ကကိုယ့်လက်ထဲမှာကင်နာအခွင့်အရေးကိုအစိုးဆုံးခံနေဆိုလို့ရှိရင်ကိုယ့်လောက်မှတဲ့သူကမရှိတော့ဘူးလို့ပြောနေရတယ်ဒါကြရနေတဲ့ကျွန်တော်တို့ရဲ့နောက်ဝက်ခေါင်းဆောင်စံပြခေါင်းဆောင်တွေတွားပြီးကန်ကြည့်လို့ရပါတယ်သူတို့တွေလည်းလူတွေပဲနော်တက်တန်းတသိန်း5,000ပဲဒါကျွန်တော်ပြောပြပေးချင်တာကဒီနေ့ဒီအချိန်မှာကျွန်တော်တို့ဒီတင်နန်းခန်းထဲမှာရောက်နေတယ်ဆိုတာကကျွန်တော်တို့အတွက်နောက်တစ်ချိန်မှာနော်သူများတွေမရနိုင်လို့ဝိညာဉ်မျိုးတွေကိုရရှိဖို့အတွက်ပိုင်ဆိုင်ခွင့်ဆိုတဲ့အခွင့်အရေးကလူတိုင်းမှာရှိတယ်ကျွန်တော်ပြောချင်တဲ့အထူးခေါ်ပါလားတပန်းတသိန်း5,200ဘတ်ပိုင်ဆိုင်ခွဲအခွင့်အရေးကလူတိုင်းမှာရှိတယ်ကျွန်တော်တို့ရဲ့လက်ထဲမှာနာခတ်မှာတပန်းတသိန်း5,200ဘတ်ကိုကင်နာပြီးလို့ရှိရင်ပြပားကသူတွေအခုချိန်မှာကျွန်တော်တို့ရုံးကိုလာတယ်အာတောင်းပြန်ပြီးစီးပွားရေးလုပ်ငန်းရှင်ရပါဖြစ်တယ်ညာဖြစ်တယ်တို့တွေတွေးထိုးတာတွေတိုက်ခိုက်တာတွေဝေဖန်တာတွေအဲ့ဒါတွေဒူးဆိုင်နေဖို့လိုလားအမှန်တရားဟုတ်ပြောတော့နော်အခုချိန်မှာကျွန်တော်တို့ကိုယ့်လက်ထဲမှာအခွင့်အရေးရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ့်ရဲ့အောင်မြင်မှုကကိုယ့်ရဲ့လက်ထဲမှာပဲထားပါ။ပညာရဲ့ပါဇက်ထားမှာတွားမထားပါနဲ့။နော်။ Okay ။ဒီမှာပြောလို့ရှိရင်နောက်ကျွန်တော်တကယ်လက်တွေ့ပြပေးမယ်ပေါ့နော်။ဒါကကြတော့ကျွန်တော်ရဲ့ကျေးဇူးရှင်အလိုင်းဖြစ်တဲ့မိသားစုအတွက်ထိုင်းနိုင်ငံမှာအိမ်လေးတစ်လုံးစားဖို့အတွက်လာပြီးလို့ရှိရင်အလုံးလုံးတာ။ကျောင်းလေး6တန်းအသက်14နှစ်နဲ့ခိုးလန်းကားနေလာပြီးလို့ရှိရင်အလုပ်ပေါင်းမျိုးစုံကြိုးစားရတယ်။အ
အခုဘိုင်းလုံးနဲ့အောင်မြင်လို့မဟုတ်လားမှန်ပါတယ်သူရဲ့ဝင်ရေကိုဒီမှာတွက်ကြည့်လာလို့ရတယ်3,000-4,000ဒါကပထမ15ရက်ဒီမှာဆိုလို့ရှိရင် 4,000-5,000အနည်းဆုံး4,000ဘတ်ဝင်ရေရှိတယ်အဲ့တော့ကျွန်တော်တို့လိုက်ကြည့်ကြည့်လိုက်တော့လားတလောက်ကို4,000ဘတ်ကို30ရက်နဲ့စားရင်တရက်စာဝင်ဝင်မရဘူးလားဖတ်ကြည့်တော့တရက်စာဝင်ဝင်ဘာလဲငါတို့ကြောပြပေးပါလားတရက်စာဝင်ဝင်ဘာလဲတတော်3,333ဘတ်အခုကျွန်တော်တို့တလာလုံးတော့အလုံးလုံးဘလောက်ရလဲတလာလုံးတော့အလုံးလုံးဘလောက်ရလဲကျွန်တော်တို့ကတတန်းတတန်း5,000လောက်ပဲကန်လာတယ်ခင်ဗျာအမေပဲနော်ဒီလိုရှိရင်အဲ့ပလဲတာဝင်ဝင်ကို24နာရီနဲ့စားရင်တနာရီစာဝင်ဝင်မရဘူးလားစားကြည့်လိုက်ရင်တနာရီကို555ဘတ်တနာရီစာဝင်ဝင်ကို60မိနစ်နဲ့စားရင်1မိနစ်စာဝင်ဝင်မရဘူးလား1မိနစ်ဆိုရင်9ဘတ်တောင်ဝင်ဝင်ရှိတယ်ဟမ်ကျွန်တော်တို့အခုအသက်ရှင်နေတဲ့1မိနစ်ဘယ်ဟာပတ်ဖက်ဝင်လဲအနာဂတ်မှာဝင်မယ်ဥရောပလာချောလာတတော်လေးရဘယ်တားကြိုးစားနေတယ်တဲ့ဆက်ဆံလို့လည်းမတွေ့ဘူးဘာလို့လဲလဲသိစပွဲတို့ထမင်းစားအာစာမိသားပကံလေးကိုအယိုးကောက်ပကံလေးတဲ့အနှုံးလို့တဲ့စတင်ပြီးကြိုးစားနေတဲ့ပုံလေးကိုကြည့်ဘယ်လို့ဆိုသူအောင်မြင်သွားတဲ့သူရဲ့လေတောင်းတဲ့ BMW ဘေးကျနေလို့ရှိလားမတော်တဲ့မှာရောက်ရောက်ဖြစ်ပါရခင်ဗျာလက်တွေ့ပြပေးတာပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ငန်းဝက်ဘယ်ဘက်အချမ်းပြီးပြီးနာဘက်ချမ်းပြီးပြီးကျွန်တော်တို့ရဲ့ဈေးဘက်ပလန်မှာနံပါတ်6ဝင်ဝင်1,500ကိုအကျုံရေ1,600စားရင်ဘယ်လောက်ရလဲသိလားနှစ်တန်းနဲ့၄တန်းဒီမှာဆိုလို့သူရဲ့ဘယ်ဘက်ချမ်းသာပြီးပြီးနှစ်တန်း၈တန်း၉တောင်းကျော်တောင်ရှိတယ်ဟမ်ကျွန်တော်ရဲ့ဈေးကပလန်မှာအများဘက်ချမ်းသာ2,250ပြီးပြီးလို့1,600နဲ့ရောက်မဲ့ဆိုရင်အကျုံဘယ်လောက်ဘယ်လောက်ရလဲသိလား3တန်းနဲ့6တန်းဒီမှာဆိုလို့ဆို3တန်းနဲ့8တန်းတောင်ရှိနေတယ်ဒါဆိုရင်တန်းတန်း5,200ပဲတကယ်မရဘူးလားအော်ဒါကျွန်တော်တို့ရဲ့စံပြခေါင်းစာလိုက်တော့ကြည့်လို့ရတယ်သူရဲ့နံပါတ်လို့ဝင်နေမှာပဲအတန်းတပုံး5,200ဘတ်တော့ရနိုင်ပြီဆိုရင်မချင်းဘောနဲ့3တန်းလောက်ကမရနိုင်ဘူးလားမချင်းဘောနဲ့တော့3တန်းလောက်ကတော့ရတယ်အဲ့လိုဆိုတန်းနဲ့လေးပင်လိုက်တော့ကြည့်လို့ရတယ်အဲ့ဒီတန်းနဲ့လေးပင်ကိုရပောင်း30နဲ့စားရင်တနေ့တာဝင်ရ6,666ဘတ်တလေတာဝင်ဝင်နဲ့ကျွန်တော်တို့အနည်းဆုံး4လလောက်ဝင်ဝင်နဲ့ဟုတ်လားမလို့ဘူးလားကျွန်တော်တို့လည်းထဲမှာကန်လာတဲ့အခွင့်အရေးတော့အစိုးရကန်ရေးကိုလောက်ပိုင်တယ်တဲ့သူကဒီကဘာမှာမရှိနိုင်တော့ဘူးတလေတာဝင်ဝင်24နာရီနဲ့စားမယ်ဆိုရင်တနာရီကို1,944ဘတ်ဝင်ဝင်ရှိတယ်နော်တမင်းလို့ကို62ဘတ်တော့ဝင်ဝင်ရှိတယ်ဒါကဒါကကြတော့ကျွန်တော်တို့ရဲ့နောက်ဘက်ခေါင်းဆောင်တွေဖြစ်တယ်။ကျွန်တော်ရဲ့စီးတဲ့ကားရဲ့နံပါတ်လေးကိုကြည့်လို့လား။3,500 3,500 သူတို့စီးတဲ့ကားတွေမှာဘာကြောင့်3,500ကိုထည့်ထားတာလဲသိလား။အဲ့ဒီကားကိုအဲ့ဒီ3,500ကလုတ်ပေးလို့သူတို့ထည့်ပေးထားတာ။သိလား။အဲ့ဒီ3,500တိုင်း3ချက်နဲ့စတင်နဲ့4ချက်တည်ယူနဲ့ကျရှာဖို့6ချက်ခေါင်းဆောင်လူစင်းနဲ့ကြိုးစားပြီးဒီလိုမျိုးကားတို့ပိုင်ဆိုင်လာတာဖြစ်တဲ့သူတို့ရဲ့ကားနံပါတ်ဒီမှာ3,056ဆိုပြီးထည့်ပေးထားတာ3,056ဆိုတာဆက်ဆက်မိုးလူဒါရှစ်အကယ်ဒမီဟမ်โอเคကျွန်တော်ပြောမယ့် slide နေနည်းများသေးတယ်ဟမ်โอเคဒါပေမဲ့ကျွန်တော်တို့ပြောကြည့်တော့လက်ရှိကျွန်တော်တို့ရဲ့အခြေအနေအဆင်ပြေလားခက်ခဲနေလားပြန်ပြီးလို့ဆိုတွေးကြည့်တော့မေယဝန်ဒီအမေတို့ကပြောတယ်ဒီလိုမျိုးစိတ်ခံစားရတာရှိရလေနော်ဒီလိုဆိုကိုယ်မှာလေ့ကျင်တာတွေပိုင်ဆိုင်ကျင်တာတွေနော်ကျွန်တော်တို့လက်ရှိအချိန်လေးအဲ့တော့အရှိမကျွန်တော်ပြောပြနေတယ်ကျွန်တော်တို့ရဲ့နောက်ဝက်ခေါင်းဆောင်တွေလိုမျိုးဒီ
ဝဲမှာစင်ပေါ်မှာတက်ပြီးပြောပြပေးခဲ့တယ်အချို့လုံးကဘာမှမဟုတ်တဲ့နော်ကျွန်တော်တို့လူမျိုးတွေကဒီချိန်မှာဒီလိုမျိုးရားတယ်လူမျိုးရားပြောအတွက်ကျွန်တော်ကိုယ်တိုင်လှုပ်ဆောင်ခဲ့တဲ့အချက်၃ချက်ရှိတယ်နံပါတ်၁ချက်ကနာကျင်မှုကနေရုံးထွက်ခြင်းစိတ်ပြင်ပြရမယ်နံပါတ်၂ချက်ဆိုလို့ရှိရင်တည်ယူခြင်းကိုချင့်ရလို့ရမယ်နံပါတ်၃ချက်ဆိုလို့ရှိရင်တော့ကျွန်တော်တို့ဖျောက်လို့တက်တဲ့စိတ်နှလုံးသားရှိရမယ်တော်တော်မှာတော်တော့နာကျင်မှုကလည်းဒီတကယ်ရုံးထွက်ခြင်းရုပ်ကိုပြင်းပြပြီလားတူတူမှုကိုချင်းမြတ်လို့ပြီလားရုံးထွက်ခြင်းရုပ်ကတော့စိတ်နှလုံးသားတွေပြင်းပြပြီလားတူတူမှုကိုချင်းမြတ်လို့ပြီလားအဲ့တော့ဒါကကြတော့ဟောနော်စိတ်ရဲ့နေရာတွေအဓိကအကြောင်းရင်းကချမ်းသာခြင်းစိတ်မပြင်းပြလို့အခုလက်တွေ့ကျွန်တော်တို့ရဲ့အောက်နောက်ဝက်ကားပေါ်လေအောင်မြင်သွားတဲ့သူတွေဆရာကမင်းကြောင့်ဆိုပေမဲ့ရုပ်ကမဟုတ်လားတို့ဘာကြောင့်ချမ်းသာသွားတာလဲချမ်းသာခြင်းကိုပြင်ပြလို့ဆရာကမင်းတော်ဦးဆိုလို့ဆိုတော့အနာကန်းနဲ့ချိတ်ဆက်တဲ့အပိုင်းမှာအယံတော်တယ်နောက်တော့နေ့မှာ तू ဘယ်လောက်ဝင်ကိုအခုချမ်းသာခြင်းကိုပြလို့လက်တွေ့ရသွားတာဖြစ်ပါတယ်အဲ့တော့ဆရာလုံးမျက်နှာလျားတဲ့ကိုယ့်ရဲ့မိသားစုကိုကယ်တင်နိုင်တဲ့သူပါဖြစ်တဲ့အတွက်ဟောကျွန်တော်လက်ထဲမှာရတဲ့အခွင့်အရေးကိုပေါ့ပေါ့လေးမပေးပါနဲ့ပြောချင်တာကဆက်ဆက်မိုးစီးပွားရေးကိုတချို့တွေကခလေးကစားတယ်လို့လို့စီးပွားရေးလောက်တာနဲ့မတူဘူးပေါ့နော်စီးပွားရေးသမားဆိုတာကျွန်တော်ပြင်ပါမှာအခုစားဝတ်လို့ရတဲ့အတွက်အလုပ်တွေလုပ်တယ်မင်းကနားကျလို့ရလားဟိုနားရေကျွန်တော်ဒီလိုနေမကောင်းဘူးဒီလိုမနာဘူးမနေ့ကမှလာမယ်တော့ပြောင်းလို့ရလားမင်းကောင်းလဲ OD ပြတ်မှာဆိုလို့ပြောချင်မရမှာဆိုလို့မလုပ်ရဘူးလားဆက်ဆက်မိုးမှာကြတော့ဒီလောက်ကောင်းတဲ့ခွေကိုဘာတော့ခလေးကသားတယ်လို့လုံးတာလည်းကျွန်တော်စဉ်းစားလို့ကိုမရတာဟမ်ဘာမှမလို့ရှိရင်ပုံလို့တော့ကိုကြည့်လိုက်ကျွန်တော်တို့ကအခုလက်ရှိမပြေတော့တဲ့ဘဝပေါ်တော့လှောက်ထဲမှာရှိနေတယ်ကျွန်တော်အပြေကိုလှမ်းပြီးကောက်လို့တာကအခုကိုယ့်ဘက်ကိုပြန်တွေးကြည့်ဟောအခုမနေရာမှာရှိနေတယ်ကိုယ့်အပြေမှာလှမ်းပြီးဆွဲယူနေတာကဘာတခလာလေးနဲ့ကစားဖို့ပေါင်လို့လားတပတ်စားလို့လွန်ကြောင်းဖို့အတွက်တော့လားကျွန်တော်ရေးပြတာတဲ့တော့ဖြစ်တာဆက်ဆက်မျိုးကျွန်တော်ဆက်ဆက်မျိုးမှာစိုးစားရဆင်းရဲကြောင်းကလည်းမလွန်ရောက်နိုင်ဘူးလားမလိမ်နဲ့တော့ဒီလိုဆိုအင်ပြန်အောင်လို့ဆိုစောင့်ချုပ်ပြီးအဲ့လေဘာမှလည်းဟာကိုဒီလေအာကော်မတီအပိုင်းပြောတဲ့သူကဘာပြောရလဲမသိထောက်ဖို့ဒီအပိုင်းပြောလို့ကဘာပြောရလဲမသိပဲနဲ့ဆက်ဆက်မျိုးကကျွန်တော်တို့ရဲ့အောင်မြင်တော့ချက်ပါလို့ဟိုမပြောနဲ့ပေါ့နော်ကိုတကယ်ပြောပြီးွားကိုပြောတဲ့အခါပေါ်မှာကိုတကယ်ဟာဆက်ဆက်မျိုးကအရန်ကောင်းတဲ့အခွင့်ရေးယုံကြည်မှုတွေရှိရမယ်နော်ဟုတ်ကဲ့ဒါတလို့ဆိုအချိန်အားလဲအောင်လို့ဖြစ်ဆိုတာအဲ့လိုပဲအဲ့လိုမျိုးစေရခြင်းကနေအများနဲ့ကျွန်တော်ချမ်းသာခြင်းလည်းအတွက်ဘုကိမမှာပြိဘောကအလုံးလုံးတယ်ကျွန်တော်ရဲ့ခေါင်းထဲမှာကျွန်တော်ညွန်နဲ့အခွင့်အလမ်းဒီမှာနားထောင်နေတဲ့သူတွေတော့ဘယ်လိုမျိုးလဲမသိဘူးကျွန်တော်ဆိုလို့ရှိရင်ဆက်ဆက်မျိုးစီးပွားရေးကကျွန်တော်ဘဝကိုအကောင်းဆုံးတောင်းလဲပေးနိုင်တဲ့စီးပွားရေးဖြစ်ယူသမှုရှိတယ်အလုံးလုံးတွေလည်းပဲပြိဘောကအလုံးကိုလုံးပဲတိတိဝါတွေဖတ်တဲ့ခေါင်းထဲမှာဆက်ဆက်မျိုးပဲအဲ့လိုမျိုးလည်းပဲကျွန်တော်ကြိုးစားတယ်ဗရဏရိယာရှိတယ်ကျွန်တော်ရဲ့ယူမှန်ချက်ကအရိယာဘိစေတော်နေသာလကသာအလောက်ကနေထွက်ပြီကျွန်တော်ဘိုင်းနဲ့ဖုကင်းမေးမှာတလားကို1000တပေါင်းထက်ပို့ပြီးမရဘူးဒါကြောင့်မလို့ကျွန်တော်ဗရောင်းရူရတာနဲ့ပြင်ပကအလောက်ကိုမလုံးတော့ဘူးဆက်ဆက်မျိုးကိုလုံးမဲ့ဆိုပြီးကျွန်တော်ဒါပန်ကားကိုပေါ့နော်ဒါလာခဲ့တယ်ဒါကဂျုံကိုပထမအုပ်ဆုံးရောက်တဲ့နေ့လေအာလီတာကြီးကိုမချေစိုးနေတဲ့တွေ့တယ်ပေါ့နော်အချိန်ကလည်းလောက်ထားတယ်အဲ့လည်းကျွန်တော်ဗရောင်းနဲ့ထွက်ပြီးလို့ရှိရင်ကျွန်တော်ပလက်တီနယ်ပေါ့နော်ပလက်တီနယ်တက်တယ်တက်ပြီးလို့ရှိရင်ကျွန်တော်တုံယူတယ်ဒီမှာကျွန်တော်ရဲ့အာနက်ဝက်ပေါ့ဒါအမားအတွဲအလိုက်ဖြစ်တဲ့အမားထင်တယ်လို့လာနေပြီလို့ရှင်ဒါတင်လန်းပွဲတွေတင်ယူတယ်ဒါဆိုလို့ဆိုကျွန်တော်တို့ရဲ့ company passion တွေနဲ့အများတန်းတင်ယူတယ်နော် company passion တွေနဲ့တင်ယူနေရတာဆိုလို့ရှင်ကိုယ်ကိုယ်ကိုယ်ယူတယ်ဘာကြောင့်လဲဆိုတော့ပုံလေးကိုချိန်ကြည့်လိုက်ပါနော်ဒီကဲမှာကျွန်တော်တို့ဟိုအရင်တော့ကအခြေခံပုံမှန်နေပါလကသာအလို့သမားတယောက်ကဒီလိုမျိုးခမ်းမတော့မှာဒီလိုမျိုး company passion တွေနဲ့ပညာသင်ခွင့်ရတာဆိုကိုယ့်ကိုယ်ကိုအရင်မှကိုယ်ယူတယ်ဒီလိုရှင် flying ပွဲတွေတက်တယ်နော်ဒီမှာဆိုလို့ရှင်ကျွန်တော်တို့2021ဆယ်လာပိုင်းဆယ်ရည်လျာဝိုင်းပွဲအာဒီမှာဆိုလို့ရှင်ပြပကဝိုင်းပွဲတွေရှိတယ်ဒီလိုရှင်တော့2021မှာစင်ပေါ်မှာပလက်တီနမ်ဇီယာဒူးပေါ့နော်စစ်တက်ယူခဲ့တာဖြစ်တယ်အချိန်ကလည်းရှိတယ်နော်အာဒီလိုရှင်ဒီမှာဆိုလို့ရှင်ပလက်တီနမ်ဖော်လန်းတင်လန်းတွေရှိတယ်အာနောက်တော့ဆိုလို့ရှင်ကျွန်တော်တို့ဟိုဒီစကားပါယူတာဒစ်စတန်နီနော်တိတ်ကန်ဒီမှာကိုတင်ရှာပေးပါဆိုတဲ့ဒါပထမတင်လန်းပွဲတွေအာ900ရင်းရှင်းလေးဒီမှာပလက်တီနမ်နေနဲ့ကျွန်တော်လည်းပဲ Ruby Ruby အထူးရရှိလာပါတယ်
โอเคพี่น้องเชื่อเราลาบะတော့ရှင်းချက်ပေါ့เนาะအားလုံးကိုကျွန်တော်ပြောပေးချင်တာကလေဆက်ဆက်လို့မှာဥစားပြီးလို့လာပါတော့ရှင်းချက်ကိုတက်လျာထဲမှာတပိုင်နဲ့ရရှိမှာဖြစ်ပါတယ်เนาะကျွန်တော်အချိန်အများကြီးမရတော့တော့ဒီလိုပါတော့ဒီလိုပဲနေလို့ဆက်မှာဖြစ်ပါတယ်အရင်ကတော်တဲ့အမစီကိုဖက်ကြပါရခင်ဗျာဟုတ်ကဲ့ပါဒါယူတော့လက်ခုပ်တောင်ကြကြလို့တီးပါပါခင်ဗျာโอ้โหเนาะဒီနေ့မှာဆိုလို့ရှိရင်ဒီတိုင်းပေါ်သွားတဲ့အသွေးကိုရရှိကြတာခင်ဗျာရရှိကြတယ် MC ဆိုရအရင်ကမှခွန်အားရရခင်ဗျာဘာဖြစ်လို့လဲဆိုရှင်ဒီတိုင်းစတင်တဲ့နေ့ရဆိုလို့ရှိရင်တော့တကယ်ကိုမှเนาะဒီတိုင်းကိုတွေ့ပါเนาะဟေးတရားကြတော့အိမ်ပတ်မလာတော့အဲ့လောက်ထိကိုထင်ခဲ့တယ်ခုဆိုလို့ရှိရင်သူ့ရဲ့ယုံကြည်မှုကသူတိုးစားခဲ့တာဆိုလို့ရှိရင်တလားကိုတိုင်းပဲမှရရှိသွားတာဖြစ်ပါတယ်ခင်ဗျာโอเคเนาะตาสมมุติดีดายเปียวตะตะโลမျိုးတယ်ดีดายတဲตะโลမျိုးสไลด์นึงเปิ้ลအများကြီးเนาะဒါကဟာတော့ဟဲ့တက်လဲထားတာပေါ့အဲ့ဒါလို့ရှိရင်တော့အချိန်လည်းမရှိတော့ပါဘူးเนาะဒီဘက်မှာဆိုလို့ရှိရင်ဒါလီဒายတဲตะโลမျိုးဒီดายလောက်ตะโลမျိုးအပေးခေါ်လို့ဆိုလို့ရှိရင်တစ်ခွက်မှမကြံဘူးအကုန်လုံးလာလို့ရှိရင်เนาะအခုပေးသွားတာဖြစ်တယ်ပေးကြတဲ့ဒီဘက်မှာဆိုလို့ရှိရင်เนาะကျွန်တော်တို့ကိုယ်တိုင်ကနေအခွင့်အလမ်းကိုညင်ပြီးဆိုလို့ရှိရင်เนาะစာတင်ပြတော့အစင်သေးပြင်းနေကြပြီလားခင်ဗျာပြပြီးဆိုလို့ရှိရင်ပေါ့နော်ဒါမန်တာမဝင်တရားတူရဆိုလို့ရှိရင်ကိုယ်ရအပလိုက်ဖေးဖေးကိုဝင်များပြီးလို့ရှိရင်တော့ဝင်လို့ရပါတယ်ဒါဆိုလို့ရှိရင်အချိန်လည်းမရှိတော့တော့ကြောင့်မလို့ဒီနေ့မှဆိုလို့ရှိရင်ပေါ့နော်ဒါ list เนาะဘာမရောက်မှဆိုလို့ရှိရင်တော့နော်ဒီနေ့မှဆိုလို့ရှိရင်တော့ဒီလောက်တော့ဒီကုန်ထုတ်ပါတယ်ပြီးလို့ရှိရင်ပေါ့နော်နှစ်နာရီကြာလို့ရှိရင်တော့အပေါ်ထပ်မှာပေါ့နော်ဒါထူးကြီးရှိပါတယ်နှစ်နာရီကနေ3နာရီထိเนาะ white 6မျိုးဒါတကယ်မှရှေ့ရာယူမီမြောက်နှံထားတဲ့သူတွေဆိုရှင်เนาะအတူတူပြင်ယူသွားကြမယ်ခင်ဗျာโอเคเนาะဒီနေ့ပါဆိုလို့ရှင်เนาะဒီ step season ကဒီလောက်တော့ဒီကုန်ထုတ်ပါတယ်အားလုံးမင်္ဂလာပါခင်ဗျာWhat?